တနေ့ကိုလူထောင်ပေါင်းများစွာတောင်းပေါင်းများစွာနေ့စဉ်လာရောက်လေပတ်ပြီးတော့အရန်ကိုစီကားနေတဲ့ shopping mall ကြီးကရုတ်တရက်ကြီးအတန်တွေတိတ်သွားပြီးတော့လူသူကင်းမဲ့တဲ့နေရာတစ်ခုဖြစ်သွားခဲ့မယ်ဆိုရင်ရောဒီ shopping mall အဆောက်အုံကြီးရဲ့ဆက်လျားတွေဟာတန်ကြီးတွေတက်နေပြီးတော့ဟိုတစားဒီတစားယိုယွင်းပျက်စီးမှုနဲ့အတူရှောက်လန်းတဲ့ကြောင်ဘသူမှရှိမနေတော့တဲ့အခါဒီခံစားချက်ကြီးဟာတကယ်ကိုသေထိတ်ရင်ဖို့စရာကောင်းနေမှာအမှန်ပါဒီတစ်ခေါက်မှာတော့မူခင်းဆက်လန်းမဟုတ်ပဲလူတွေစွန့်ပစ်ခဲ့ကြပြီးတဲ့နောက်မှာခြောက်လက်မှုတွေရှိနေတယ်လို့လူပြောများတဲ့ shopping mall တွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ New World Shopping Mall ဟာတာမန်စွန့်ပစ်ထားတဲ့အဆောက်အုံတွေထက်ထူးခြားလို့နေပါတယ်။ဒီ shopping mall ကြီးမှာခေါင်မိုးတွေမရှိတော့တဲ့အတွက်ကွေးအပ်နေတဲ့ကွန်ကရစ်ပေါက်ကနေတဆင့်အဆောက်အုံတွေကိုနေရောင်ကတိုက်ရိုက်ဝင်ရောက်နေပါတယ်။အောက်ဆုံးထပ်မှာတော့ရေတွေအပြည့်ဖြစ်နေပြီးတော့ငါးအကြီးကြီးတွေအများကြီးကကုခတ်နေကြတာပဲဖြစ်ပါတယ်။1980ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တဲ့ဒီမော်ကြီးကိုအချိန်တိုအတွင်းလူပေါင်းများစွာကလာရောက်လေပတ်ခဲ့ကြပြီးတော့လူကြိုက်များလာခဲ့ပေမဲ့ဆောက်လုပ်ခွင့်ရှိတဲ့အထက်မြင့်ထပ်ပိုဆောက်လုပ်ခဲ့တာကြောင့်ပိတ်သိမ်းခံခဲ့ရပြီးတော့တာဝန်ရှိသူတွေကကန့်သက်ချက်ထပ်ပိုနေတဲ့အထက်မြင့်တွေကိုဖြိုချပစ်ခဲ့ကြပါတယ်။ခေါင်မိုးမရှိတော့တာကြောင့်မိုးရေတွေကအဆောက်အုံထဲဝင်ရောက်ကုန်ပြီးတော့အောက်ဆုံးထပ်မှာရေအိုင်ကြီးဖြစ်လာခဲ့တာပါ။ဒေသခံတွေကခြင်တွေမပေါက်ဖွားစေဖို့အတွက်ဒီရေကန်ထဲမှာငါးတွေကိုလွတ်ထားခဲ့ရကနေအခုဆိုရင်900နဲ့ချီရှိနေခဲ့ပါပြီဒီမောနဲ့ပတ်သက်လို့နောက်ထပ်ဇလန်တစ်ခုကလည်းပြတ်နှက်လို့နေပါတယ်မောရဲ့အနီးနားမှာနေထိုင်ကြသူတွေကညဘက်တွေမှာအဆောက်အုံတွေကနေထူးဆန်းတဲ့အတန်မျိုးကြားကြရတယ်လို့ဆိုပါတယ်တချို့ကလည်းအဆောက်အုံတွေမှာမမေ့ရိတ်ကြီးတွေရက်နေတာမျိုးကိုတွေ့ရတယ်လို့ပြောဆိုမှုတွေရှိလို့နေတာပါနောက်ထပ်တစ်ခုကတော့ Dixon Square Mall ပါAmerican နိုင်ငံ Harvey Illinois မှာရှိတဲ့ Dixon Square Mall ကို1996ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတော့စတိုးဆိုင်ပေါင်း80ကျော်ကထောင်ပေါင်းများစွာသောဈေးဝယ်သူတွေနဲ့အရန်ကိုစီကားခဲ့ပူပါတယ်။ဒါပေမဲ့1990လောက်မှာတော့ဒီ area အနီးတစ်ဝိုက်မှာရာဇဝတ်မှုတွေအဖြစ်များလာတဲ့အတွက်ဈေးဝယ်သူတွေတိတ်မလာကြတော့ပဲအဓိကရောင်းချသူတချို့ဟာလည်းဒီနေရာကနေထွက်ခွာသွားခဲ့ကြပါတယ်။1989မှာတော့ The Blues Brothers စကားရဲ့ဇဝင်ခန်းတချို့ကိုဒီနေရာမှာရိုက်ကူးခဲ့တာပါ။ဒါပေမဲ့1980အစောပိုင်းလောက်မှာတော့ဒီ shopping mall ကလုံးဝကိုလူသူကင်းမဲ့တဲ့စွန့်ပစ်နေရာတစ်ခုဖြစ်သွားခဲ့ပါတယ်။အပေါ်ဘက်အမိုးပေါက်ကနေမိုးရေတွေဝင်လာခဲ့တာကြောင့်အဆောက်အုံအတွင်းမှာတစ်ပင်တွေတောင်ပေါက်ရောက်လို့နေပါတယ်။နတ်တွေကစတိုးဆိုင်တွေအတွင်းမှာသူတို့ရဲ့အတိုက်တွေကိုဆောက်လုပ်ပြီးတော့ကဘာတစ်တစ်ခုဖြစ်လို့နေတာပါ။တရေတက်စေတွေကိုစိတ်ဝင်စားပြီးစုံစမ်းမှုပြုလုပ်သူတွေကသူတို့ဟာခလေးရည်တန်တွေကိုကြားကြရတယ်လို့ဆိုပါတယ်။နောက်ပြီးဘသူမှရှိမနေပဲသူတို့နောက်ကနေလိုက်လာနေတဲ့ခြေတံတွေကိုလည်းကြားကြရတယ်လို့လူအရေးလိုမျိုးအရေးတွေကိုတွေ့ရပြီးတော့တောင်ချိုးအရောက်မှာပျောက်သွားတယ်လို့ပြောကြမှုတွေရှိလို့နေတာပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ Pripyat Shopping Center ပါယူကရိန်းမှာရှိတဲ့ Pripyat Shopping Center ဟာတစ်ချိန်တုန်းကလူပေါင်း9000လောက်လာရောက်လေပတ်ခဲ့ပူတဲ့နေရာဖြစ်ပြီးတော့1986ခုနှစ် April 26ရက်နေ့မှာတော့အရာအလုံးကပျက်စီးခဲ့ရပါတယ်နျူကလ িয়ার တပ်ပေါင်းဖို့ပေါက်ကွဲမှုကြောင့်တစ်မျိုးလုံးဘေးကင်းရာကိုရွှေ့ပြောင်းခဲ့ကြရတာပါဒေသခံတွေကရက်အနည်းငယ်အကြာမှာသူတို့ပြန်လာနိုင်လောက်တယ်လို့ထင်ခဲ့ကြပေမဲ့ဒါဟာဘယ်တော့မှဖြစ်မလာခဲ့ပါဘူးဒီလိုနဲ့Pripyat Shopping Center ကြီးဟာစွန့်ပစ်ခံနေရတစ်ခုဖြစ်သွားခဲ့ပါတယ်။တွားရောက်လေ့လာကြသူတွေရဲ့ပြောကြားချက်အရဒီအဆောက်အုံထဲမှာတိတ်ဆိတ်မှုကကြီးစိုးနေပြီးတော့တကယ်ကိုကြောချမ်းစရာကောင်းတယ်လို့ဆိုပါတယ်။နောက်ပြီးအဝေးကလာနေတဲ့အတန်မျိုးကိုကြားကြရသလိုအရေးတွေကိုမြင်ရပြီးတော့ခြေတံတွေကိုလည်းကြားကြရတယ်လို့ဆိုပါတယ်။ဒီလိုအဆောက်အုံကြီးတွေမှာတရေတက်စေရှိနေတယ်ဆိုတာနဲ့ပတ်သက်လို့သိပ္ပံပညာရှင်တွေနဲ့စိတ်ပညာရှင်တွေဟာရှင်းလင်းမှုတချို့ကိုထုတ်ပြန်ထားခဲ့ကြပါတယ်။ကြီးမားလုံးတဲ့စွန့်ပစ်အဆောက်အုံကြီးတွေဟာပိတ်တင်တန်တွေထွက်ပေါ်တတ်တဲ့အတွက်ထူးဆန်းတဲ့အတန်တွေကိုကြားရနိုင်ပြီးပဒင်းပေါက်ကိုဖြတ်တိုက်လာတဲ့လေဟာတီးတိုးအတန်မျိုးကိုဖြစ်စေနိုင်တယ်လို့ဆိုပါတယ်။ဒါအပြင်အလင်းရောင်ရရှိမှုပြောင်းလဲခြင်းဟာအရေးတွေကိုလှုပ်ရှားသလိုမျိုးဖြစ်စေနိုင်တာပါ။နောက်ပြီးတဘာဝလွန်တရေတက်စေတစ်ခုခုကိုမျောလင့်ပြီးတော့ဒီအဆောက်အုံတွေကိုရောက်လာတဲ့အတွက်အောက်နောက်ကနေတာမန်အရာကိုတောင်ထူးဆန်းတဲ့အရာအဖြစ်တွေ့မြင်ခံစားနိုင်တယ်လို့ရှင်းပြထားခဲ့တာပဲဖြစ်ပါတယ်။ဒီတော့ဒီ shopping mall ကြီးတောင်းခုထဲမှာတကယ်ပဲခြောက်လန့်မှုတွေရှိနေတာလားဒါမှမဟုတ်စိတ်ကပဲထင်အောင်ထင်မှဖြစ်အောင်လေစားနေတာလားအဆုံးထိနားထောင်ပေးခဲ့ကြလို့ကျေးဇူးများတင်ပါတယ်။